ြင်ညာဆိုတဲ့တရားဒေသနာပါတတိတံပစဉ်ရှင်ပြီးတော့နေကြကုန်လို့ဘုရားရှင်အမြဲတမ်းမှားကြရခြင်းဟာအကုသိုလ်သဘောတရားတွေဖြစ်လွယ်ကြလွန်းလို့ဘုရားရှင်မှားကြတာပုထုဇဉ်သဘာဝဆိုတာကကိလေသာထူပြောတယ်ကိလေသာထူပြောတဲ့ပုထုဇဉ်တို့ရဲ့တန်တမအကုသိုလ်ဖြစ်လွယ်တယ်ကိလေသာကိုကအကုသိုလ်တွေဆိုတော့တတိယလွတ်သွားပြီဆိုရင်ဒီစိတ်တန်တမာလောဘလွန်မိုးလာတယ်တတိလွတ်တာနဲ့တပြိုင်နဲ့ဒေါသလွန်မိုးလာတယ်မောဟလွန်မိုးလာတယ်မာနလွန်မိုးလာတယ်ဒိဋ္ဌိလွန်မိုးလာတယ်သူတော်ကောင်းတရားလေးတွေနာကြားပြီးတော့စိတ်အစဉ်ဟာအေးချမ်းခွင့်ရတယ်အဲဒီအေးချမ်းခွင့်ရပြီးတော့အချင်းချင်းစကားပြောကြတဲ့အခါမှာလည်းပဲမေတ္တာစကားလေးတွေရှင်းပြီးတော့ပြောကြတဲ့အခါအိမတံမှလည်းမင်္ဂလာရှိသလိုအပြင်လောကထံကြီးကျမ်းနေရင်တော့မှစိတ်သက်သာခွင့်ရစိတ်သက်သာခွင့်ရတဲ့စကားတွေအပြစ်ကင်းတဲ့စကားတွေဝိစင်းရဲကိုမမီသောစကားများလောကီလောကုတ်အကျိုးစီးပွားနဲ့ဆက်ရှင်သောစကားများဒီလိုစကားတွေကိုပြောပြီးတော့လောကတာရအောင်လှုပ်လာကြတယ်တမန်တဘာဝအဖြစ်ဆိုလို့ရှိရင်တော့ပုထုဇဉ်ဆိုတဲ့သဘောကအတ္တလွန်မိုးတယ်လို့ပြောရမယ်ကုသိုလ်ကောင်းမှုလုပ်နေတဲ့ဆိုပေမဲ့လည်းအတ္တပါနေတာပဲငါလို့ထင်နေတာကငါလို့ရင်ဖြစ်တယ်ငါဒီလိုအစွမ်းရှိတယ်ဒါငါလှုပ်လိုက်တာစသည်ဖြင့်ပေါ့ကိုကိုကိုထင်တလုံးနဲ့ပေါ့ဒါမတိမတာလေးပါပါလေးရှိနေတယ်ဆင်ခြင်ကြည့်ရင်သိတယ်ဘုရားရှင်ကအဲ့ဒီငါဆိုရဲပြောက်အောင်လေ့ကျင့်ခိုင်းတာငါဆိုရဲသူဆိုရဲဘာဖြစ်လို့ပြောက်အောင်ဖြောက်ရတာလဲဆိုတော့အဲ့ဒီမှာသူကငါဆိုရဲသူဆိုရဲရှင်အတ္တဆိုရဲတွေဖြစ်လာတာကိုအတ္တဆိုရဲဖြစ်လာရင်ငါကလေသူကလေလို့ခွဲခြားမှုတွေစပြီးတော့ဖြစ်လာတယ်။ငါမိသားစုကလေသူမိသားစုကလေလို့ဒီလိုစပြီးတော့ကွဲပြားမဲ့စကားတွေကိုပြောလာတယ်။ကွဲပြားစေမဲ့အပြုအမူတွေလှုပ်လာတယ်။အာဂတိတရားတွေဖြစ်လာတယ်။ကိုယ်စစ်တဲ့သူသူမဟုတ်ကိုယ့်ရဲ့အတိုင်းဝိုင်းဘက်ကိုလိုက်တယ်။သူတစ်ပါးအတိုင်းဝိုင်းဆိုလို့ရှိရင်ဒါသူကရှုံနေသွားတာကိုယ်အတိုင်းဝိုင်းထက်တပါသူအတိုင်းဝိုင်းကလူတွေမตาစေခြင်းတာตาသွားပြီဆိုရင်လည်းမရှူစိမ့်တာမုဒိတာမပွားနိုင်တာစတဲ့တတိလွတ်တဲ့အခါမှာဒီအရာတွေအမြဲတမ်းဖြစ်နေတာမတိမตาလေးနဲ့လည်းဖြစ်တယ်တိတိတာတာလည်းဖြစ်တယ်တခါတလေကျအဲ့ဒါတွေတအားဖြစ်နေတာတောင်မှတတိမဝင်ပဲနဲ့ကိုယ်ကကိုမထိန်နိုင်ပဲဆက်ပြီးတော့မိုက်တာဆက်မိုက်နေတဲ့အခါကျတော့နင်မောတော့ကိုပဲနင်မောတာပေါ့အချင်းချင်းစကားပြောကြပြီတယောက်နဲ့တယောက်စကားပြောကြပြီဆိုလို့ရှိရင်အဲငါတို့ကတော့ဒီလိုပဲလေငါကဒီလိုလုံနိုင်တာငါသားလေးကဒီလိုတော်တာငါသမီးလေးကဒီလိုတော်တာငါအမျိုးတွေကဒီလိုမျိုးချမ်းသာတာစသည်ဖြင့်ကိုယ်ကောင်းချောင်းကြီးပဲပြောတာပေါ့ဒါလည်းလူတွေရဲ့သဘာဝပဲသူများအကြောင်းနဲ့ကိုယ်အကြောင်းဆိုလူတွေကဘာကိုပို့ပြီးတော့ပြောကြတယ်ဆိုတော့ကိုယ်အကြောင်းပို့ပြီးတော့ပြောကြတယ်စကားလုပ်ပြီးတော့ပြောရမယ်ဆိုလို့ရှိရင်လည်းရည်ဝဲချက်အကြောင်းအရာကကိုမိသားစုအကြောင်းဆိုပို့ပြီးတော့စိတ်ဝင်စားတယ်သူနဲ့ကိုယ်နဲ့အတူစကားပြောကြတဲ့အခါမှာတပတ်သူရဲ့အကြောင်းဆိုသူသိစိတ်မဝင်စားဘူးကိုမိသားစုအကြောင်းကိုရဲ့အကြောင်းဒါကိုပြောရရင်ပို့ပြီးတော့စိတ်ဝင်စားတယ်ထထတန်တန်ရှိတယ်သူများအကြောင်းဆိုရင်နားထောင်နေရင်တော့တချို့ဆိုဒါလူမှုရေးမရှိဘူးလို့ပြောရမှာပေါ့အာနာပါနာနဲ့တော့နားမထောင်ပေးနိုင်ဘူးတခါလေစိတ်မဝင်စားတဲ့မျက်နှာချက်ချင်းပြလာဘယ်လဲလိုက်ဒီဘယ်လဲလိုက်နဲ့
ဒီဒီငြိမ်ငြိမ်နဲ့နားမထောင်ပေးနိုင်ဘူးအဲ့ဒါဘာတွေလဲဆိုတော့မတိမတာနဲ့အတ္တကြီးနေတာစကားပြောတဲ့ဆိုတဲ့နေရာမှာပြောတာထက်နားထောင်တာပိုပြီးတော့ကောင်းတယ်လို့ဒါလူမှုဆက်ဆံရေးနယ်ပယ်မှာပညာရှင်တွေဆိုထားတာတွေရှိတယ်လူတိုင်းဟာစကားပြောချင်ကြတဲ့သူတွေကြီးပဲပြောရင်လည်းကိုယ်အကြောင်းပဲပြောချင်ကြတဲ့သူတွေအဲ့တော့နားထောင်ပေးတာအကောင်းဆုံးလို့ပညာရှင်တွေပြောကြတယ်အဲ့နားထောင်ပေးတဲ့အကျင့်ကိုရခဲ့ကြတယ်နားထောင်ပေးရင်လူတွေကိုပို့ပြီးတော့နားလဲတယ်နားထောင်ပေးတဲ့အခါကျတော့လူတွေရဲ့ဇယိုက်တွေကိုလေ့လာခွင့်ရတယ်စကားပြောပါများစကားတွေကဇာတိပြဆိုတဲ့အတိုင်းပဲအဲ့ပြောတဲ့စကားတွေထဲမှာသူတို့ရဲ့ဇယိုက်တွေပါလာတယ်သူတို့ရဲ့နေစဉ်လူနေမှုပုံစံတွေပါလာတယ်သူတို့ရဲ့အာနေချက်အာတာချက်ဒီအရာတွေကိုစကားတွေထဲမှာကြားခွင့်ရတယ်သိခွင့်ရတယ်အဲ့တော့နားထောင်ပေးတဲ့သူဟာလောကကိုများများနားလဲတယ်ကိုယ်အကြောင်းဆိုတာမပြောလည်းသိနေတာပဲသိပြီးသားအကြောင်းကြီးကိုပြန်ပြီးတော့သဘောယိုပြန်တော်လာကောင်ကြွားဝါကျင်လို့တော်လာကောင်ဒါပဲတက္ကတက္ကပြောနေတဲ့အခါမှာစိတ်ဝင်စားစရာခေါင်းစဉ်ဖြစ်မလာတော့နားထောင်တဲ့သူကလည်းစိတ်ဝင်စားမှုမပြနိုင်တော့အဲ့တော့နားထောင်တဲ့အကျင့်ကိုလှုပ်ယူလို့ရှင်ဘေးကင်းတယ်ဘဝဒုဒ္ဒရရယ်အကြာမြင့်များတယ်မိမိဘဝအတွက်ဆင်ခြင်တဲ့နာတွေကိုမြင်လိမ့်မယ်သူများစကားပြောတာကိုနားထောင်ရင်လည်းဘလို့စကားလုံးသုံးသွားတာကိုကိုမကြိုက်ဘူးတိလာလိမ့်အဲ့တော့ကိုကလည်းဒီလိုစကားပြောရင်နားထောင်တဲ့သူမကြိုက်တတ်ဘူးအဲ့တော့ကိုစကားပြောရင်လည်းဒီလိုအကြောင်းအရာမျိုးတွေမပြောရင်ကောင်းပဲဆင်ခြင်မိလာလိမ့်မယ်အဲ့ဒါတွေကဘာတွေလဲဆိုတော့တတိကိုသုံးနေတာပညာဆင်ခြင်မှုသုံးနေတာပဲဘဝမှာတည်ငြိမ်ခြင်းတယ်အောင်မြင်ခြင်းတယ်တိုးတက်ခြင်းတယ်အေးချမ်းခြင်းတယ်ဆိုတဲ့ရည်ရွယ်ချက်တွေအများကြီးရှိတယ်ဘယ်ရည်ရွယ်ချက်အတွက်ပဲအလုပ်လုပ်လို့အဲ့တတိနဲ့ပညာမဖြစ်မနေလိုအပ်တယ်ဒါလောကီကိစ္စတွေမှာပဲရှိသေးတယ်စကားပြောတဲ့နေရာမှာခုနပြောတဲ့အတိုင်းပေါ့သူများပြောတာနားထောင်ပြီးနားထောင်ပြီးတတိကောင်းတဲ့အခါကျတော့ကိုကသူများစကားပြောတာကိုကြားဖြတ်ပြောခြင်းမလုံသင်ဘူးဆိုတဲ့စီမင်းဥပဒေသားတွေရှိတယ်ဒါတွေကိုလည်းထိမ့်သိမ့်ပြီးသားဖြစ်လာတတ်တယ်သူပြောတာကိုအစအဆုံးနားထောင်လိုက်ရင်ဒါသူရဲ့လိုရင်ဘာပြောကြံလဲဆိုတာကိုတိတိကျကျသိနိုင်တယ်။ကြားဖြတ်ပြောလိုက်တော့ဟိုကပြောမဲ့သူကဥတီချက်လမ်းချော်သွားတတ်တယ်။ဘာကိုဆိုလိုခြင်းမှန်းကိုလည်းမသိဖြစ်ရတယ်။နောက်ကိုဘက်ကနေဝေဖန်မှုစောသွားတာတွေဖြစ်တတ်တယ်။ကောက်ချက်ချမှုစောသွားတာတွေဖြစ်တတ်တယ်။အဲ့ဒီအခါကျတစ်ဖက်လူရဲ့အထင်သေးခြင်းကိုခံရတတ်တယ်။ဒီလိုဟာလူရင်ကျေးမှုမရှိလိုက်တာဒီလိုပြောခံရတတ်တယ်ဒါလည်းတတိထားမှသိတာတတိထားတဲ့အခါကျလို့ရှိရင်ဒီလိုစကားပြောရင်တစ်ဖက်ကဒီလိုမြင်တတ်ပါလားရင်ကျေးမှုမရှိဘူးလို့အထင်ခံရတယ်အဲ့အဲ့နေရာမှာလည်းပဲအော်ကိုနားမထောင်ကြတဲ့စကားတော့သိခံပြီးတော့နားမထောင်နိုင်ပါဘူးပြောစရာရှိရင်ပြောရမှာပဲဆိုပြောခွင့်ဆိုတာကိုယ်မှာရှိတယ်အခါအခွင့်ကိုကြည့်ပြီးတော့မပြောရဘူးမဟုတ်ဘူးပြောလို့ရတယ်တတိနဲ့ပညာကိုသုံးပြီးတော့သူစကားပြောလို့ရပ်သွားရင်ကိုပြောခြင်းတဲ့အရာကိုပြောလို့ရပြီပဲသူ့ရဲ့စကားရုပ်လုံးပေါ်သွားရင်ကိုကလည်းကောက်ချက်ချပြီးတော့ပြောခြင်းပြီးဆိုရင်အဲ့ချိန်ဟာပြောလို့ရတယ်သူစကားမပြီးသေးပဲနဲ့ကိုပြောလိုက်တဲ့အခါကျတော့ကောက်ချက်ချတာမှားသွားတတ်တယ်လို့ပုံကြီးပြောပြီးတဲ့အတိုင်းပဲအမားဖြစ်သွားတတ်တယ်အဲ့တော့မှားတာတွေများများလောက်လာရင်ဆက်ဆံရေးမှာအဖို့တည်းဖြစ်လာတတ်တယ်စင်ကြေးပေးစရာရှိတာကတဖက်သူကတကားတာစကားပြောတဲ့သူဖြစ်တဲ့အခါစကားကြောရှိလို့နားထောင်ပြီးလို့မရဘူးဒါကတစ်ပိုင်းဒါကကိုဘဝတစ်ချောင်းလုံးမှာစကားကြောရှိတဲ့လူတယောက်ရဲ့စကားကိုတသက်လုံးလည်းဘယ်သူမှနားမထောင်ကြပါဘူးအခရတအားဖြင့်လူလူချင်းဆက်ဆံတဲ့နေရာမှာ
ပြောတယ်လို့ပြောနေကြတဲ့စကားတွေနဲ့ပတ်သက်၍သာပြောတာအလိုလိုမှသူများနားမထောင်ခြင်းတဲ့စကားကိုပဲအများအားဖြင့်ပြောတတ်တဲ့သူဆိုရင်လူတွေရှောင်ကုန်ကြတာပဲသူစကားပြောရင်ထားသွားကြတာပဲဒါလည်းလူတွေရဲ့တံပြန်တက်ရောက်မှုကိုတူရတူရတက်ရောက်မှုချက်ချင်းရတယ်ဆိုတာကိုပညာဆင်ခြင်ဉာဏ်နဲ့လေ့လာလိုက်ကိုလည်းအဲ့ဒီလိုလူမဖြစ်အောင်ထိန်းနိုင်တာပဲအရှုံးတော့မရှိဘူးအမျက်ပဲတကားကိုလူရင်းမရောက်တော့ဘူးလူရင်းမရောက်ဘဲနဲ့ဝေဝဲပြီးတော့စကားကြောရှည်တယ်ဆိုတဲ့သူတွေရဲ့စကားကိုလူတွေကနားမထောင်ခြင်းရှောင်တက်တယ်ဆိုကိုကြားရင်လေချက်ချလက်ချနဲ့တိတိပပပြောဖို့စူးစမ်းလာလိမ့်မယ်တတိထားတယ်ပညာဆင်ခြင်ဉာဏ်လိုက်သွားတော့ဒီလိုစကားမျိုးဆိုလူတွေညင်းဝေတတ်တယ်ဒီလိုပြောရင်လူတွေနားထောင်ပေးတယ်မှန်နေရင်တော့မှတချို့စကားတွေကနားမထောင်ခြင်းတဲ့စကားတွေရှိတယ်မှားနေပင်မဲ့လို့မတိကြပင်မဲ့လို့တချို့စကားတွေကြတော့နားထောင်ခြင်းတဲ့စကားမျိုးတွေလည်းရှိတယ်အဲ့ဒါလေ့လာအားကောင်းတယ်လေ့လာတဲ့ဆိုတဲ့နေရာမှာလည်းဒါဘဟုတုတ္တဆိုတဲ့အချက်တစ်ချက်ပေါ့အမြဲတမ်းတတိထားပြီးတော့ပညာဆင်ခြင်ဉာဏ်နဲ့လောကထဲမှာနေတဲ့အခါကျတော့လေလာအားကောင်းပြီးတော့အမှားတွေလေလာခွင့်ရတယ်အမှန်တွေကိုလည်းလေလာခွင့်ရတယ်အာနေချက်တွေကိုလေလာခွင့်ရသလိုအာသာချက်တွေကိုလည်းလေလာခွင့်ရတယ်အကြိုက်သဘောတရားမကြိုက်ခြင်းသဘောတရားဒါတွေကိုလည်းလေလာလို့ရတယ်ဒါကြောင့်သူများကကိုယ်စကားပြောပြီးဆိုလေတတိတာများများထားတော့ကိုယ့်ရဲ့မခံခြင်းစိတ်နဲ့သူပြောရင်ကိုယ်လည်းပြောကြတယ်ဆိုတော့အလေးအထားလေးရလူတိုင်းမှာရှိနေတတ်တယ်သူကြီးပဲပြောတာကိုအပြောမခံကိုယ်လည်းပဲဝင်ပြောမယ်ဆိုတော့သဘောမျိုးလေးတွေရှိကြမပြောနဲ့လို့မဟုတ်ဘူးပြောရတယ်ပြောဆိုပေမဲ့ခုနလိုပေါ့ချက်ချလက်ချစကားလေးတွေဖြစ်ရမယ်နားထောင်လွယ်တဲ့စကားလေးတွေဖြစ်ရမယ်နောက်မုံပွားစေတဲ့ဇာကားမျိုးတွေမဖြစ်စေရဘူးတစ်ဖက်သူကိုယ်ပေါ်မှာအထင်သေးသွားစေမဲ့ဇာကားမျိုးတွေမဖြစ်စေရဘူးယဉ်ကျေးတိမ်မွေးတဲ့ဇာကားဖြစ်ရမယ်တရားသဘောအရဆိုဝိစင်းရဲ့ကိုမှီတဲ့ဇာကားမျိုးတွေမဖြစ်စေရဘူးနောက်အချင်းချင်းနားထောင်လိုက်ရင်ကိုအကျိုးတစ်ခုခုရစေတဲ့ဇာကားမျိုးဖြစ်ရမယ်ဒါမျိုးတွေနဲ့ပြောရမှာပေါ့သူပြောတယ်ဟုတ်တယ်ကိုကနားထောင်ပေးတယ်ယဉ်ကျေးမှုရှိစွာနဲ့ကိုယ်သဘောမတူတဲ့အခါမှာလည်းယဉ်ကျေးစွာနဲ့ပဲတတိထားပြီးတော့ကိုယ့်ရဲ့သဘောချင်းမတိုက်ဆိုင်မှုကိုယဉ်ကျေးသောနေဖြင့်ပညာရှိသောနေဖြင့်ညှဉ်းဆန်းလို့ရတယ်အဲ့တော့ဥပမာအပြင်ပေါ့သူကဒီလိုမျိုးအနေထားရှိတယ်ဩကျွန်တော်ကတော့ကျွန်မကတော့ဒီလိုပဲခံယူလိုက်ပါလေကိုယ့်ဘက်မှာတော့ကျန်တဲ့သူတွေတော့အလိုခံယူဝင်မှာကိုကတော့ဒီလိုသဘောမျိုးလေးပဲလက်ခံပါတယ်လက်ခံလို့ရတဲ့သဘောတဘာဝကဒီလိုပဲရှိပါတယ်ရဟိုးလည်းမကြိုက်ဘူးနင်းတအားမှားနေတယ်နင်းစကားကြီးကအမှားကြီးပါငါလက်မခံနိုင်ဘူးငါမနားမထောင်နိုင်ဘူးဒီလိုရိုင်းရိုင်းဆိုင်ဆိုင်မပြောဘူးအဲ့တော့ तू ကဥပမာအားဖြင့်တံပေါက်ကြိုက်တယ်ဆိုကိုကတော့အာသမင်းစီစံလေးပဲကြိုက်ပါတယ်ဒီလိုပြောတာပေါ့အဲ့ဒါကြတော့လက်ခံလို့ရတယ်သူမှလည်းအကြိုက်တစ်မျိုးကိုယ်မှလည်းအကြိုက်တစ်မျိုးယဉ်ကျေးစွာညှဉ်းဆန်းနေပေါ့ယဉ်ကျေးစွာသဘောမတူနေပေါ့လောကကြီးကအင်မတန်နှဆိုင်တယ်နှဆိုင်တဲ့သဘောတရားကိုကိုယ်ကဒီလောကထဲမှာနေနေတာဆိုတော့ကောင်းကောင်းသဘောပေါက်ထားဖို့တော့လိုအပ်တယ်ငါစကားနွားရကိုပြောတာအမှန်ပဲလုံးလုံးမရအောင်အဲ့တော့စကားပြောတဲ့နေရာမှာတတိထားပြီးတော့ပြောတတ်လာမယ်စကားလုံးရွေးချယ်တတ်လာမယ်သူတို့ဘာပြောတာတွေကိုကြည်ပြီးတော့လဲတန်ဝေကယူနိုင်တယ်သင်္ကန်းစာယူနိုင်တယ်တချို့ကမှန်တယ်ထင်လို့ပြောလိုက်တယ်သူ့ရဲ့မိသားစုအကြောင်းတွေချပြီးတော့ပြောတယ်အဲ့မှာအားနည်းချက်တွေပေါ်လာစကားဆိုတာစတဲ့နေရာကနေကားသွားတတ်တာဟုတ်ကိုအတွင်းရေးတွေများများပြောတဲ့သူကအားနည်းချက်တွေများများပေါ်ထုတ်ရနဲ့တူတယ်လူတွေကတော့အရှိမတော့နားထောင်သွားတာပဲကိုရကြရင်သူတို့မကြိုက်တဲ့အချက်တွေကိုသာသာထိုးထိုးလေးပို့ပြီးတော့ပြောပစ်လိုက်တယ်
ပြောလိုက်တော့ကိုယ့်ရဲ့အခြေအနေဟာလက်ရှိအနေထားတဲ့သူတစ်ပါးတွေရဲ့ပတ်သက်တဲ့မှာပို့ပြီးတော့ဆိုးရွားတဲ့အခြေအနေကိုရောက်သွားတတ်တယ်။ပြင်ကြလို့ချင်းဝေဖန်ခြင်းတွေလေခံခြင်းတွေနဲ့တန်းစားဆင်းလိုက်တဲ့အခါကိုယ်သည်ကုန်တိတ်ခါကျသွားစေတတ်တယ်။အဲကြောင့်ကိုယ့်အကြောင်းများများပြောမဲ့အစားသူများအကြောင်းများများနားထောင်တာအကောင်းဆုံးပြောပြီးဟေးဆိုလို့ရှိရင်ဓမ္မဒိဋ္ဌံကြားသောစကားများကိုပြောတတ်တာအကောင်းဆုံးကိုယ်အကြောင်းတွေသိပြောတဲ့အခါကျတော့ကိုယ်ကုန်ကိုဖို့မတူတော့လို့ဒီလိုစကားတစ်ခုကလည်းရှိသေးတော့ဆင်ခြင်ရမယ်ပြောတော့ပြောခြင်းကြတာပဲပေါ့ဒါပေမဲ့ထိန်ရမှာပေါ့ထိန်လိုက်တဲ့အခါကျတော့ဘယ်လိုအရာနဲ့ထိန်တာလဲတတိနဲ့ထိန်တာပေါ့ပညာဆင်ခြင်ဉာဏ်နဲ့ထိန်တာပေါ့ကာလဒေသနားလေတဲ့ပညာနဲ့ထိန်လိုက်တယ်တတိယလည်းကောင်းတဲ့အခါကျတော့ဒီစကားမပြောလိုက်နဲ့ဆိုပြီးတတိယထိန်လိုက်နိုင်တယ်ဒီစကားလုံးမသုံးလိုက်နဲ့ဆိုပြီးတော့တတိယထိန်လိုက်နိုင်ပညာဆင်ခြင်ဉာဏ်ကျတော့ဒီစကားသည်မသင့်တော်ဘူးလို့ဆင်ခြင်ပြီးဆုံးဖြတ်လိုက်တယ်ဒီအချိန်ဟာမသင့်တော်ဘူးလို့ပညာဆင်ခြင်ဉာဏ်ကဆုံးဖြတ်လိုက်တယ်အဲ့တော့ဒီတတိနဲ့ပညာဟာကိုယ့်ကိုတိတ်ခါလဲထင်းပေးတယ်အန္တရာယ်လည်းမကြစေဘူးဒီလိုမျိုးရှိတယ်မောဟဖုံးလွှမ်းသွားပြီတတိလွတ်သွားပြီတတိလွတ်သွားပြီဆိုလို့ရှိရင်အဲ့ဒီလူတယောက်ကိုလေလာကြည့်လိုက်ရင်သိတယ်ပြောတဲ့စကားတွေကအမိမောင်မတဲတော့နောက်ကိုကိုကိုပြန်ပြီးတော့ဟာခွက်တွေပေါ်ပြနေပါလားကိုကိုကိုပြန်ဒုက္ခရောက်စေမဲ့အရာတွေကိုထုတ်ပြောနေတာပါလားလို့မသိတော့မသိလို့တတိလွတ်လို့ပြောတဲ့စကားတွေကအင်မတန်အန္တရာယ်ကြီးတယ်။ရန်သူကိုဖိတ်ခေါ်နေသလိုပဲကိုယ့်ရဲ့အာဏာချက်တွေကိုဖွင့်ဟပြနေသလိုပဲကိုယ့်အိမ်တကာကြီးကိုဟင်းလင်းဖွင့်ထားသလိုမျိုးပဲရန်သူကိုအခွင့်အရေးပေးနေသလိုဖြစ်သွားတယ်။အဲ့တော့ဓမ္မထိတ်ထန်ကြကြစကားတွေကိုပြောတတ်အောင်လေ့ကျင့်ရမယ်။မြတ်စွာဘုရားရဲ့တရားတော်များယုတ်တရားမမြဲကြောင်းအဲ့မမြဲတဲ့အတွက်ကြောင့်ဆင်းရဲကြောင်အကြောင်းကြောင့်သာဖြစ်ပြီးတော့အကြောင်းကြောင့်ချုပ်နေကြတဲ့အတွက်ကြောင့်ဘယ်သူမှဖန်တီးထားတာမဟုတ်ဘူးအစိုးမရတဲ့တရားတွေသာဖြစ်ကြောင်းဒီတရားကိုကိုသိထားတယ်နားလည်ထားတယ်နားလည်ထားပြီးမဲ့ကာလဒေသမဟုတ်ဘူးလောကီမှာသူတို့ဘာသာသူတို့ပျော်ပွဲရှင်ပွဲဖြစ်နေတဲ့အချိန်ကြီးမှာသွားပြီးတော့အာမမြဲခြင်းတရားဒီလိုရှိတယ်ဆင်းရဲခြင်းတရားဒီလိုရှိတယ်သွားပြောတော့စကားမမှန်ဘူးလားဆိုတော့မှန်တယ်အမေကာလအချိန်ကလည်းမဟုတ်ဒေတာပွဲခင်းတဲ့မှာတရားစကားသွားပြောရမယ်နေရာလည်းမဟုတ်ဒီခါကျရင်သောတကတောင်းမယ်တရားစကားပဲနေရာတိုင်းမှာပြောလို့ရတာပေါ့လို့ပြောကောင်းပြောအောင်မယ်မဟုတ်ဘူးသူတန်ဖို့နဲ့သူတံပိုးရှိတဲ့နေရာမှာကာလဒေသတင့်တင့်တဲ့နေရာမှာပြောသောစကားကမှတံပိုးတတ်တာမတင့်မတင့်တဲ့နေရာအခါမဟုတ်တဲ့အချိန်မှာပြောတဲ့စကားအချိန်မဟုတ်တဲ့အချိန်မှာပြောတဲ့စကားအရက်ဒေသမတင့်တော်တဲ့နေရာမှာပြောတဲ့စကားတွေကတံပိုးမတက်တဲ့အပြင်ရံကိုပါပွားစေတယ်အဲ့လိုဆိုတော့တတိပညာပါမှသာပြောတဲ့အချိန်လားမပြောတဲ့အချိန်လားပြောတဲ့နေရာလားမပြောတဲ့နေရာလားကာလဒေတာအတိုင်းရှိကိုသိတဲ့မတ်တင်ညူလို့ခေါ်တယ်မတ်တာအတိုင်းရှိကိုအင်ညူသိတဲ့ပုဂ္ဂိုလ်ပေါ့သိတာအတိုင်းရှိကိုသိတာအတိုင်းရှိကိုသိခြင်းဟာတတိတရားပညာတရားရှိတဲ့သူမှအတိုင်းရှိကိုသိတာကာလအတိုင်းရှိကိုသိတယ်ဒေတာအတိုင်းရှိကိုသိတယ်ဒါကြောင့်ပြောတဲ့မှာပြောတယ်မပြောတဲ့ရင်မပြောဘူးလှုပ်တဲ့မှာလှုပ်တယ်မလှုပ်တဲ့ရင်မလှုပ်ဘူးဒီလိုတွေဖြစ်လာတော့အန္တရာယ်ကင်းလာတယ်အကျိုးစီးပွားများလာတယ်အဲ့ဒါကိုဆိုလိုတာအမှန်နဲ့မှန်တဲ့ဥစ္စာပဲတရားစကားဆိုတာမှန်တဲ့ဥစ္စာပဲတရားစကားပြောလို့ငရဲကြီးတာမှမဟုတ်ပဲဆိုအတ္တကြီးပြီးတော့တရားစကားပြောရင်တဲ့ကိုအတ္တကြီးပြီးတော့လူသဘောလူသဘာဝကိုနားမလည်ခြင်းတံပိုးမထားခြင်းဆိုတဲ့အရာတွေကိုမှဂိမ်းနေပါလားလို့ကိုတတိမဝင်တော့ဘဲနဲ့
ကိုထင်မိထင်ရကိုပြောချင်ရပြောတဲ့လူစားဖြစ်သွားရောအလိုက်မသိတဲ့သူလူပေါင်းလောကနဲ့အဝင်ခွင့်ကြမဖြစ်တဲ့သူလူကွာစားဒီလိုဖြစ်သွားရောအဲ့တော့စကားကပြောပြီဆိုလို့ရှိရင်ကာလထေတာကိုနားလည်ပြီးတော့ပြောတာအကောင်းဆုံးပဲကာလအတိုင်းရှိအယက်ဒေတာရဲ့အနေထားခေကာလအနေထားဒါတွေကိုကြည့်ပြီးတော့သူ့နေရာနဲ့သူပြောတတ်ပါမှတန်ဖို့တတ်တာဥပမာအားဖြင့်ဒီတရားစကားသည်တာမန်အချိန်ထက်တရားဟောတဲ့အချိန်တွေမှာပြောတဲ့အခါဒါဟာတရားနာရမယ့်အချိန်လို့ဒီလိုတတ်တတ်မှတ်မှတ်ကိုနာကြတဲ့အတွက်ကြောင့်အဲ့ဒီအချိန်မှာပြောတဲ့စကားကပို့ပြီးတော့တန်ဖို့တတ်သွားတယ်တလုံးတည်းပဲပြောပြောတန်ဖို့တတ်သွားတယ်အဲတရားစကားအမှန်စကားတွေပဲရူပံအနိစ္စံဒုက္ခံဝိပရိနာမဓမ္မံစသည်ဖြင့်စကားမျိုးတွေအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏံစတဲ့စကားမျိုးတွေမှန်တယ်တုတ်တန်ကြီးတစ်ခုလုံးသွားပြီးတော့ပွဲခင်းထဲမှာသွားပြောပွဲချင်းနေကြတဲ့သူတွေချာမှာသွားပြောဘလို့ဖြစ်သွားမလဲပฏิပက္ခတောင်ဖြစ်သွားအောင်မယ်အဲ့တော့လူတွေမှာသူ့အချိန်သူ့အခါအုံနောက်ကလက်ခံနိုင်စွမ်းအမျိုးမျိုးကွာဟသွားတယ်တရားနဲ့မွေလျော်နိုင်တဲ့အချိန်ကဒီတန်ရှိကြတယ်တရားကြီးပဲလုံနေတဲ့သူတွေအတွက်ကဘယ်အချိန်ပြောပြောလက်ခံလို့ရအောင်ရမယ်ဒါတော့မှတရားသမားတွေဟာဘတ္တာရမတာစကားပြောခြင်းမှာမွေလျော်တယ်ဆိုတဲ့အရာကိုဖျားဟောထားတဲ့အတွက်ကြောင့်ရှောင်ကြတယ်တင်ဂဏိကရမတာအပေါင်းပေါ်နိုင်မွေလျော်ခြင်းကိုရှောင်ရမယ်ဆိုတဲ့အတွက်ကြောင့်တရားအားထုတ်တဲ့သူတွေကရှောင်ကြတယ်အဲ့တော့တရားသမားတွေတောင်မှအများအားစကားပြောနေတာကိုသူတို့မနစ်သက်ဘူးတရားအားထုတ်နေရတာကိုပို့ပြီးတော့နှစ်သက်တာတရားဆိုတာကပြောနေတာတည်းစာလို့ရှင်ကျင့်လိုက်တာကချက်ချင်းမြင်တာကိုအခုကျင့်ရင်အခုမြင်တာဆိုတော့တရားအရာသာတွေ့တဲ့သူတွေကတရားထိုင်လိုက်တာတော့မဟုတ်တရားဆင်ခြင်းပြီးတော့တိတ်တိတ်ဆိတ်ကလေးနေရတာကိုပို့ပြီးတော့နှစ်သက်တယ်အဲ့ဒါတရားအရာသာခံစားရလို့ခေါ်တယ်တရားအရာသာတွေ့နေတဲ့သူကအငင်းအခုံအပြောအဆိုဒီအရာတွေနဲ့မမွေလျော်တော့အခုရှိဝင်အခုမြင်တာကိုတန်ဋိဋ္ဌိကခုံနဲ့ပြည့်စုံသောတရားအကာလီကခုံနဲ့ပြည့်စုံသောတရားနားလေတော့သူကျင့်နေတော့တာကျင့်နေတဲ့အတွက်ကြောင့်မလို့စကားပြောတာမကြိုက်ဘူးအဲလိုပေါ့တရားသမားတော့စကားပြောတာမကြိုက်ဘူးတရားသမားတကယ်စိတ်ရင်စကားတွေထိုင်ပြီးတော့ဖောင်ဖွဲ့ပြီးတော့စကားဝိုင်းဖွဲ့ပြီးတော့စကားမပြောတတ်တော့ဘူးတရားအားထုတ်ဖို့ပဲစိတ်တန်နေတော့တာအဲ့လိုရှိတော့ဒါကိုပြောတာကာလဒေတာအတိုင်းအရှိကိုသိရတယ်ဆိုတာတရားစကားမှန်တယ်အဲ့မှန်တော့ကိုတရားသမားတွေတောင်24နာရီလုံးအဲ့ဒီတရားစကားတွေထိုင်ပြောနေခြင်းကိုမနစ်သက်ဘူးလက်တွေ့အားထုတ်ခြင်းကိုသာနစ်သက်ကြတယ်သိတဲ့အချိန်မှာသိအောင်ကြိုးစားတယ်နားတဲ့အချိန်မှာသဘောပေါက်အောင်နားတယ်ပြီးရင်အားထုတ်တော့တယ်အားထုတ်ခြင်းများများယူတာပေါ့ဒီလိုနဲ့ရောက်တဲ့ခရီးကိုမြန်မြန်ရောက်အောင်သွားတာလက်တွေ့ဆန်းဆန်းသွားတာပေါ့အပြောသမားမဟုတ်ဘူးအလုပ်သမားအဲ့ဒါတွေကဘာတွေလဲဆိုတော့လက်တွေ့အလုပ်လုပ်လာတဲ့သူတွေတတိကောင်းတဲ့သူတွေပညာအမြဲတမ်းသုံးတဲ့သူတွေဘဝကွာဟလာတယ်ကိုရီကိုသွေးကွာဟလာတယ်လောကကိုရှုမြင်ပုံရှုမြင်နည်းကွာဟလာတယ်အဲ့တော့လောကနဲ့ဆန့်ကျင်ဘက်ဘယ်တော့မှမဖြစ်ဘူးတရားနာလေလောကနဲ့တဟဇာတာဖြစ်အောင်နေလာနိုင်လေပဲဒါတရားများများသဘောပေါက်လေလောကထဲမှာအေးချမ်းသောသူတယောက်ဖြစ်လာလေပဲညာတော်အပြင်းတော့လူတွေကအေးချမ်းမှုကိုနှစ်သက်ကြတာပဲဒါပေမဲ့မလုပ်နေတည်းလေဆိုတော့ဆန့်ကျင်ဘက်အပြင်းပူလောင်မဲ့အလုပ်တွေကိုလုပ်နေကြတယ်ပြောရွှင်ခြင်းနဲ့ညင်ညွတ်ခြင်းတွေဆိုတာဆန္ဒဒါပေမဲ့တကယ်လောက်တာကြတော့အတ္တကြီးပြီးတော့ကိုယ်အတ္တအကျိုးတွေလောက်တဲ့အခါသူလိုချင်တဲ့ပျော်ရွှင်မှုကိုမရတော့သူကတတိလွတ်တဲ့အခါမှာသူတူတည်းအတွက်ပဲမြင်သွားတတ်တယ်အတ္တကြီးသွားတာပေါ့တတိလွတ်ရင်အတ္တကြီးသွားတယ်
ไอ้ตติทิ้งไล่ตัวมาตติဝင်တော့มางาสู่ราดองไม่ရှိပါล่ะလို့ပြန်မြင်တော့อัตตาจูไม่จีတော့မြတ်မြတ်တတ်တာပြန်ဖြစ်သွားတယ်အဲ့တော့တရားဒီလောကနဲ့အဝင်ခွင့်ကြဖြစ်စေတယ်လောကနဲ့ပฏิပက္ခမဖြစ်စေဘူးတရားမြင်တဲ့ပုဂ္ဂိုလ်ဟာလောကနဲ့ပฏิပက္ခဘယ်တော့မှမဖြစ်ဘူးပฏิပက္ခဖြစ်နေကြတယ်ဆိုတဲ့သူတွေဟာသူတို့ရဲ့အတွင်းစိတ်ကိုကပฏิပက္ခဆန်းနေတာသဘောထားပဲဆိုပါတော့ယောနိသောမနတိကာရနေရာမှာအာယောနိသောမနတိကာရလွှမ်းမိုးနေတာမသိမတဲ့နှလုံးသွင်းမိတယ်အတ္တဆိုရင်များတဲ့အခါကျတော့စကလုံးတစ်လုံးကိုနားထောင်ရတော့မှအာဒီစကားငါသိပါတယ်ဆိုပြီးဒီအတ္တစိတ်နဲ့နားထောင်တယ်လို့ဖြစ်သွားတယ်ဒါကိုတရားသာပြည်နေတဲ့သူဆိုလို့ရှိရင်တရားတန်ကြလေဒါတရားတန်ဆိုပြီးတော့ကြည်ညိုနိုင်တယ်ဒီစကလုံးနဲ့ပတ်သက်ပြီးဒေါသမထွက်ဘူးအနောက်လူတွေရဲ့ပြောဆိုနေကြတော့အကြောင်းအရာများအစိုးတွေပဲပြောနေပြောနေအကောင်းတွေပဲပြောနေပြောနေသူကချားချပြီးတော့ပဲနားထောင်တတ်တယ်သူ့ကိုရောက်ရက်ခတ်သွားအောင်လုပ်လို့မရဘူးစကလုံးတန်ခံနိုင်တယ်ဒါကဘာလဲဆိုတော့တရားအားထုတ်လာတဲ့အချိန်မှာအဘိဇာဒေါမနတတည်းဟူသောအစွန်းနှစ်ဖက်လွတ်အောင်နေတတ်လာတယ်လို့ခေါ်တယ်အာယုတရားတွေနဲ့ထိတွေ့နေကြတာဒီလောကထဲမှာအစင်းတွေကြည်နေကြတာပဲအတန်တွေနားထောင်နေကြတာပဲအဲ့တော့တတိပညာကောင်းတဲ့သူဘဝအတွက်ပေါ့သူအမြဲအသုံးချနေတဲ့သူဟာမြင်ရတဲ့အရာတွေကြောင့်အဘိဇာဒေါမနတာအဖြစ်မခံဘူးမမောသွားခြင်းနှလုံးမသားမရဖြစ်သွားခြင်းဖြစ်သွားရင်တော့လက်မခံဘူးတပယ်လိုက်တယ်မြန်မြန်ပယ်တာပေါ့ဘလို့ပယ်လဲဆိုတော့မမြဲချင်းဆင်ချင်းပြီးတော့ပယ်လိုက်တာနှစ်သက်ဘွားကောင်းတဲ့အစင်းကလည်းခဏဖြစ်ပြီးခဏပြတ်တယ်မမြဲဘူးနှစ်သက်ဆရာမကောင်းတဲ့အစင်းကလည်းခဏဖြစ်ပြီးခဏပြတ်တယ်မမြဲဘူးဒီလိုတတိနဲ့ပညာနဲ့ဆင်ချင်လိုက်တာအဲ့တော့သူဟာအကုသိုလ်မဖြစ်တော့ဘူးဘဝထဲမှာတတိပညာကောင်းတဲ့သူဟာအကုသိုလ်နည်းလာလိမ့်မယ်အတန်လေးနားထောင်တယ်ပြောကြတယ်ခုနပြောတဲ့စကားတွေပေါ့သူ့အကြောင်းပါကို့အကြောင်းပါကိုကနားထောင်ပေးတယ်တခါတလေကို့အကြောင်းကို့ကိုဆူတဲ့စကားပေါ့ဆူတဲ့စကားပြောနေမယ်သူမဟုတ်ကို့နာမထောင်ကျင်သောစကားသူမဟုတ်ကို့တည်ပြီးသားအကြောင်းကြီးကိုတစ်ဖက်သူကအလိုက်မသိပြန်ပြောနေတဲ့အခါတရားမှတ်ပြီးနာနေလို့ရတယ်တတိကောင်းတာတတိကောင်းတဲ့အခါကျတော့သူပြောချင်တာပြောရုပ်စွာဆုံးကို့စီလာပြီးတော့ဆဲဆဲဆိုဆိုပြောနေရင်တော့ဒေါသထွက်เสียမလို့ပဲ ਨੇ နားထောင်ပေးတာအတန်ဒီရုပ်သာဖြစ်တယ်ခဏပြည်ပြီးတော့ခဏပြတ်တယ်မမြဲပေအဲ့တော့အတန်သူပြောတဲ့စကားလုံးလေးကိုကိုတရားဆင်ခြင်ညံသုံးပြီးတော့တတိသုံးပြီးတော့နားထောင်တာကြားတယ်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 လို့မှတ်ပြီးတော့တော့လကောက်သူမဟုတ်အတန်လေးတွေလိုက်နားထောင်ပြီးအတန်တစ်လုံးချင်းတစ်လုံးချင်းတလုံးချင်းတလုံးချင်းဖြစ်ပြီးတော့ချုပ်သွားတာကိုတတိကပ်ပြီးတော့နားထောင်သွားရင်ဖြစ်တော့လကောက်အတန်ဒီဟူသောတတ္တာယုံယုတ်တစ်ခုဤဖြစ်ပြီးတော့ပြတ်သွားတာဖြစ်ပြီးတော့ပြတ်သွားတာအဲ့ဒီတတ္တာယုံယုတ်ကလေးတွေမမြဲတာတွေကိုလိုက်ဆင်ခြင်သွားတော့တဏှာကြီးလောက်ထိုင်ပြောလဲတဏှာကြီးလောက်မတုံမလုံနားထောင်ပေးနိုင်သွားတယ်အဲ့ဒါလက်တွေ့လှုပ်ကြည့်အရင်အကျိုးကြီးတယ်တတိပညာအားကောင်းတဲ့အခါမှာနာမထောင်ခြင်းတဲ့စကားကိုတောင်မှတရားမှတ်ပြီးတော့နာထောင်နိုင်သွားတယ်နာထောင်နိုင်သွားတယ်ဆိုတာကြိုက်သွားခြင်းမုန်းသွားခြင်းမပါဘဲနဲ့တရားမှတ်နေတော့သူပြောတဲ့စကားအတန်ဟာကိုယ်အတွက်တဏှာကြီးလုံးလုံးတရားရှုမှတ်เสียကမ္မထာအာယုံဖြစ်သွားတယ်အဲ့မှာသူကအကုသိုလ်မဖြစ်တော့ဘာကြောင့်လဲတတိပညာကိုသုံးနေလို့ဒါကြောင့်မြတ်စွာဘုရားပြောတဲ့ဒီလက်တွေ့တရားတွေဟာလူတွေကိုအကုသိုလ်နှဲသွားစေပြီးတော့အေးချမ်းသွားစေတာဒီလောကထဲမှာပฏิပက္ခမဖြစ်စေတော့ဘဲနဲ့သဟသာတမြအောင်နေလာနိုင်စေတာအဲကြောင့်နားထောင်တဲ့သူသာဖြစ်ပါလို့ပြောတာမကြိုက်တော့မကြိုက်ဘူးသူပြောတဲ့စကားကိုမကြိုက်ဘူး
မကြိုက်တာကိုမကြိုက်ဘူးမကြိုက်ဘူးမကြိုက်တဲ့စကားကြီးလာပြောနေတယ်ဆိုပြီးတော့ထက်ခါအဲ့ဒီလိုပွားမယ်ဆိုရင်ဒေါမနတတွေများလာတာပေါ့ဒေါမနတကုသိုလ်မှမဟုတ်တာဘာကုသိုလ်တော့ဒါသူများစကားကိုနားထောင်တဲ့နေရာမှာတတိကောင်းတယ်ပညာဆင်ခြင်ညာကောင်းတယ်ဆိုတော့အာဘာတွေလာပြောနေတာလဲဆိုပြီးတော့ပြောမထုတ်တော့ဘူးရှောင်လို့မရဘူးဆိုတရားမှတ်ပြီးတော့နားထောင်လိုက်လို့ရသွားတယ်ဒါဘုန်းကြီးတို့တွေကစကားအရာပြောတာမဟုတ်ဘူးဒီအတိုင်းဘုန်းကြီးတို့တွေနေတယ်အဲ့လိုခြင်းတဲ့ကြက်ထဲရောက်သွားတယ်နားမထောင်ခြင်းလဲနားထောင်ရတဲ့စကားမျိုးတွေရှိတယ်အဲ့ဒါနားထောင်ပေးတဲ့အခါတရားမှတ်ပြီးတော့နားထောင်ပေးလိုက်တာအဲ့တော့သူပြောပြီးသွားရင်ကိုယ်လည်းအေးအေးဆေးဆေးပဲသူလည်းသူပြောချင်တာပြောလိုက်ပြီးတဲ့နောက်မှာအရှိန်ရော့သွားတာပဲအဲ့တော့မှကိုကပြောချင်စိတ်ရှိတဲ့ဆိုရင်လေကိုပြောတဲ့စကားရင်ကျေးသိမ်မွေးတော့စကလုံးကိုပြောထွက်သွားတယ်။ဘာကြောင့်လဲဆိုတော့သူစကားပြောတော့မှကိုကတတိပညာနဲ့ဆင်ခြင်ပြီးတော့နားထောင်နေတာကိုအကုသို့မဖြစ်လိုက်ဘူး။အဲသူ့ကိုပြန်ပြောမယ့်အခါကျတော့ရင်ကျေးတဲ့စကလုံးယွေတက်သွားတယ်။နောက်စီလျော်တဲ့စကလုံးကိုယွေပြီးတော့ပြောဖြစ်သွားတယ်။နောက်အကျိုးရှိမဲ့စကလုံးကိုရွေးပြီးတော့ပြောဖြစ်သွားတယ်။အကုသို့နည်းသွားတယ်။ကိုယ်စီကနေဒီလိုတတိပညာဆင်ခြင်ပြီးနားထောင်ထားတဲ့သူတယောက်ကဒေါနဲ့မောနဲ့တော့ပြန်မပြောတော့တာအမှန်ပဲ။အဲ့တော့ဒီလိုစကားပြောတဲ့နေရာမှာတစ်ဖက်သူသဘောကျစေတဲ့တရားမျိုးအကျိုးနဲ့ဆက်တဲ့စကားမျိုးဖျားရှင်ဟောကြတာတခုရှိတယ်။ကာရဘာရုံကမြတ်စွာဘုရားကတာဝတိပြေဇေတဝန်ကျောင်းမှာတရင်သုံးနေတာတဲ့အဲ့ဒီအချိန်မှာပင်ဇာလပုံနေမဆိုတာရှိတယ်ပင်ဇာလပုံနေမရဲ့တာကအရှင်ဝိတာခလို့ခေါ်တယ်အဲ့ဒီမှာမှာစီဝေးကြတဲ့ဇယက်မှာရဟန်းတော်တွေစုစုပြီးတော့အစီဝေးလုပ်တဲ့နေရာပေါ့သူတို့ဒါတရားအကြောင်းလောလောဆယ်လောကီလောကုအကြောင်းဆံရပေါ့စီဝေးကြတဲ့နေရာသာသနာရေးကိစ္စအဲ့လိုစီဝေးကြတဲ့နေရာမှာယဟန်အပေါင်းတို့ကိုတန်ရှင်းတော့အပြစ်ကင်းပြီးတော့ကြပေါက်ခြင်းမရှိတော့အနတ်အတိတ်ဘယ်ကိုသိစေတတ်တော့ဝိစင်ရဲ့ကင်းရာနိဗ္ဗာန်၌အကျုံးဝင်တော့ဝိစင်ရဲ့ကိုမမှီတော့ယဉ်ကျေးသိမ်မွေ့တော့အဲ့ဒီတရားစကားမျိုးနဲ့အကျိုးစီးပွားကိုသိမြင်စေလျက်တရားကိုစောင့်တည်စေပြီးတော့တရားကျင့်သုံးဖို့အတွက်ထက်သန်ရွှင်လန်းစေတယ်တဲ့အဲ့အရှင်ဝိတာခပင်ဇာလပုံနေမယတာတော်အရှင်ဝိတာခရဲ့အရေးချင်းတစ်ခုနဲ့ပတ်သက်ပြီးတော့တရားတစ်ပုဒ်ဖြစ်ခဲ့တာအဲ့တော့အဲ့ခါမှာမြတ်စွာဘုရားကညာချမ်းအခါကြတော့တဘာရေကိန်းအောင်ရာကနေထားတော်မူလာတယ်ထားတော်မူလာပြီးတော့စီဝေယဇေယျကိုချင်ကပ်ပြီးတော့ဘုရားရှင်အတွက်ခင်းထားတဲ့နေရာမှာထိုင်တော်မူတယ်ထိုင်ပြီးတော့မှချက်တယဟန်တို့ဒီစီဝေယဇေယျမှာအတေယဟန်ဒီတန်ရှင်းတော်အပြစ်ကင်း၍ကြပေါက်ခြင်းမရှိတော်အနတ်ကိုသိစေတတ်တော်ဝိကင်းရာနိဗ္ဗာန်၌အကျုံးဝင်တော်ဝိစင်ရဲ့ကိုမမိတော့ယဉ်ကျေးသိမ်မွေ့တော့တရားစကားနဲ့အကျိုးစီးပွားကိုသိမြင်စေပြီးတော့တရားကိုစောင့်တည်စေပြီးတော့တရားကျင့်သုံးဖို့ထက်သန်ရှင်လန်းစေသည်နည်းလို့ဘုရားရှင်ကမေးလိုက်တယ်အဲ့တော့ယဟန်တော်တွေကအရှင်ဘုရားပင်ဇာလပုံနေမရဲ့သားဖြစ်တဲ့အရှင်ဝိတာခသည်ယဟန်တို့ကိုစီဝေယဇယ၌တန်ရှင်းတော့ပြကင်း၍ကြပေါက်ခြင်းမရှိသောအနတ်ကိုသိစေတတ်သောဝိစင်ရဲ့ကင်းရာနိဗ္ဗာန်၌အကျုံးဝင်သောဝိစင်ရဲ့ကိုမမိသောယဉ်ကျေးသိမ်မွေ့သောတရားစကားဖြင့်အကျိုးစီးပွားကိုသိမြင်စေပြီးတော့တရားကိုစောင့်တည်စေကာတရားကျင့်သုံးရန်ထက်ထန်ရှင်လန်းစေပါれလို့ပြောကြတယ်အဲ့တော့ဒီလိုဂုံအရေးအသွေးရှိတဲ့သူလူတွေကိုကောင်းတာလှုပ်စေခြင်းတာပေါ့ကောင်းတာလှုပ်စေခြင်းတဲ့အခါမှာပြောတဲ့စကားလုံးကအပြစ်ကင်းတဲ့အတွက်ကြောင့်တန်ရှင်းတယ်ဟိုလူကိုပုတ်ခတ်
ဒီလူကိုပုတ်ခတ်မပါဘူးမပါဘဲနဲ့သူကဓမ္မထိတ်ထန်ကြကြပြောတတ်တဲ့စကားဆိုတန့်ရှင်းတယ်တန့်ရှင်းသောစကားဖြစ်သွားပြီပြီးတော့အပြစ်ကင်းတယ်ဟောအပြစ်ကင်းတယ်ဆိုတာအာဂရတိယ၄ပါးစသည်ဖြင့်မပါဘူးပေါ့ကိုကြိုက်တဲ့ဘက်ကိုဖတ်လိုက်ပြီးတော့ပြောတဲ့စကားမျိုးမဟုတ်ဘူးဓမ္မထိတ်ထန်ကြကြပေါ့ဒီအလောက်ဟာအကုသိုလ်ဒီအကုသိုလ်လုပ်တဲ့သူဘယ်လိုလူမျိုးဖြစ်ဖြစ်လူပဲဖြစ်ဖြစ်နတ်ပဲဖြစ်ဖြစ်ပြမပဲဖြစ်ဖြစ်ဒီအကုသိုလ်ကိုကျူးလို့ရင်အပေကြမယ်ဒီကုသိုလ်တရားကိုပွားရင်လူနဲ့နိဗ္ဗာန်သုံးထံသောချမ်းသာရမယ်ဘယ်လိုလူပဲခြင်းချင်းဒီလိုဓမ္မထိတ်ထန်ကြကြစကားမျိုးပြောပြီးတော့အာဂရိကင်းတဲ့အတွက်ကြောင့်အဖြစ်ကင်းတယ်အဲ့တော့ကြပေါက်ခြင်းမရှိတော့သောစကားကအာလုံးဟာပြည်ပြည်ပြည့်ပြည့်နဲ့အပြစ်ကင်းပြီးတော့အကျိုးအပေါက်ပေါ့စကားဟာခွက်မရှိဘူး။နောက်အနတ္တိဘက်ကိုလည်းပြောလိုက်ရင်တိလွယ်တယ်တိစေတယ်။အဲ့ဒီလိုတိစေပြီးတော့မှပြောတဲ့စကားဟာဝိစင်းရဲ့ကင်းရာနိဗ္ဗာန်မှာပဲအကျုံးဝင်တယ်။ဝတ်ကိုပွားစေသောစကားမျိုးတွေမပြောဘူး။ဝတ်ကိုပွားစေသောဆိုတော့လောဘကိုပွားသွားစေသောဒေါသကိုပွားသွားစေသောမောဟကိုပွားသွားစေသောအဲ့ဒီလိုဝတ်ကအကြောင်းတရားဖြစ်တဲ့ကိလေသာတွေကိုပွားသွားစေတဲ့ဇကားတွေမဟုတ်ဘဲနဲ့ဝိစင်းရဲ့ကင်းရာနိဗ္ဗာန်မှာအကျုံးဝင်တဲ့ဇကားဝိစင်းရဲ့ကိုမမီသောဇကားအဲ့ဇကားမျိုးကိုပြောတယ်တရားအားထုတ်ဖို့တိုက်တွန်းတာတော့မှပြီးတော့ဝိစင်းရဲ့ကိုမမီဘဲနဲ့ပြောတဲ့ဇကလုံးကလည်းယဉ်ကျေးတိမ်မွေသောတရားဇကားအဲ့ဒီတရားဇကားနဲ့လောကီအကျိုးလောကုတ္တရာအကျိုးဒီအကျိုးတွေကိုလည်းပဲသိမြင်စေတယ်။ဟောဒါကိုလုပ်ရင်ဘယ်လိုအကျိုးရှိတယ်ပြစ္ဆုတ်ပါမှာဘယ်လိုအကျိုးရှိမယ်ဓမ္မလုံးမှာဘယ်လိုအကျိုးရှိမယ်နောက်ဆုံးရလတ်အားဖြင့်ဘယ်လိုရလတ်ကိုရမယ်အဲ့ဒီလိုအကျိုးစီးပွားကိုသိမြင်စေပြီးတော့တရားကိုစောင့်တည်စေတယ်။အကုသိုလ်မလုပ်ကြနဲ့ဒီလိုဒုစရိုက်မျိုးမလုပ်နဲ့ဒီလိုမလုပ်နဲ့ဒီလိုမပြောနဲ့ဒီလိုမတွေးပါနဲ့အဲ့လိုတရားကိုစောင့်တည်စေတယ်။သီလကိုပွားပါ၊သမာဓိကိုတည်ဆောက်ပါ၊ပညာကိုပွားပါ။စသဖြင့်တရားကိုစောင့်တည်စေပြီးတော့မှတရားကျင့်သုံးဖို့စိတ်ထက်သန်စေတယ်တဲ့။ဒီဝိသာခယဟန်ဟာသူနဲ့ပတ်သက်တဲ့ယဟန်တော်တွေကိုတရားအားထုတ်ခြင်းစိတ်မပေါက်ပေါက်အောင်ယဉ်ကျေးသောစကားများအပြစ်ကင်းသောစကားများနဲ့စိတ်ကိုထက်သန်စေတယ်။အဲ့မှာမြတ်စွာဘုရားကပင်စာလပုံလေးမှယတာအရှင်ဝိသာခအားဘုရားရှင်ကမိန့်လိုက်တယ်ခြေတော်ဝိသာခသာဓုသာဓုလို့ဘုရားရှင်သာဓုခေါ်တယ်ကောင်းလေစွာကောင်းလေစွာခြေတော်ဝိသာခအသင်သည်ကောင်းစွာသာလျှင်ယဟန်အပေါင်းကိုတန်ရှင်သောအပြစ်ကင်း၍ကြပေါက်ခြင်းမရှိသောအနတ်ကိုသိစေတတ်သောဝိစင်းရဲ့ကင်းရာနိဗ္ဗာန်၌အကျိုးဝင်သောဝတ်ကိုမမီသောယဉ်ကျေးတိမ်မွေသောတရားစကားဖြင့်အကျိုးစီးပွားကိုသိမြင်စေလျက်တရားကိုစောင့်တည်စေကာတရားကျင့်သုံးရန်ထပ်တန်ရှင်လန်းစေပေ၏လို့ဘုရားရှင်ကသာဓုခေါ်တယ်။သာဓုခေါ်ပြီးတော့ဘုရားရှင်ထပ်ပြီးတော့ဟောတာကလူမိုက်တို့နဲ့ရောနှောသောပညာရှိကိုစကားမပြောရင်ပညာရှိလို့မသိကြဘူး။လူမိုက်တွေကြားထဲမှာပညာရှိတွေရှိနေတယ်အဲ့ဒီလူမိုက်တွေကြားထဲမှာရှိတဲ့ပညာရှိကသူစကားထုတ်မပြောလို့ရှင်သူ့ကိုပညာရှိလို့မသိကြဘူးစကားပြောခဲ့မယ်ဆိုလို့ရှိရင်လေအမြိုက်နိဗ္ဗာန်ကိုဟောကြားသောစကားမျိုးကိုဒါပဲပြောတတ်တယ်အဲ့တော့မှပညာရှိလို့သိကြတာသူကစကားပြောရင်အကျိုးရှိတဲ့စကားသာထားပြီးတော့ပြောတတ်တယ်နေရာတော့အကြောင်းမသိအကျိုးမသိလူမိုက်တွေကြားမှာနေတာပဲသူစကားမပြောရင်တော့အိုယောယောကြောက်ယောယောကျန်တဲ့သူတွေလိုပဲလူမိုက်တွေနဲ့ရောနေတော့လူမိုက်တွေလိုပဲထင်ရလိမ့်မယ်စကားပြောလိုက်ပြီလဲဆိုရောတတိပညာအာကုန်ထားတဲ့အတွက်ပြောတဲ့စကားဟာအပြစ်ကင်းနေတယ်ပြောတဲ့စကားဟာအကျိုးစီးပွားနဲ့ဆက်ရှင်တဲ့စကားတွေဖြစ်လာတော့မှအိုးဒီလူပညာရှိပဲအဲ့တော့မှပြောမှသိတာလောကုတ္တရာတရားကိုပြောဟောတယ်ထွန်းလင်းစေတယ်အရိယာသူတော်ကောင်းတို့ရဲ့တကုံးတပွဲဖြစ်တဲ့တရားကို
ချီမြောက်တယ်။အရိယာသူတော်ကောင်းတို့ဟာကောင်းစွာဟောအပ်သောတရားတခုရှိကြတယ်။မှန်တယ်တဲ့တရားတော်ဟာအရိယာသူတော်ကောင်းတို့ရဲ့တခုပဲ။ညတော့တရားရှိနေခြင်းတရားဆင်ခြင်နေခြင်းဟာအဲ့ဒီလိုအကျိုးတွေရှိတယ်။တရားဆင်ခြင်နေတဲ့သူအရိယာသူတော်ကောင်းများတတိအမြဲကတ်တယ်။ပညာဆင်ခြင်ဉာဏ်အမြဲရှိတယ်။နားထောင်အားကောင်းတယ်။လေ့လာအားကောင်းတယ်။ပြောသင့်တဲ့အချိန်ကြမှာပြောတယ်။ပြောသင့်တဲ့အရတေသာမှာမှပြောတယ်။လူမိုက်တွေအနေနဲ့ကတော့အစကပြောခဲ့တယ်လို့ပဲ။ဒီစကားမှန်တာပဲတရားစကားပြောတာပဲဘာအဖြစ်ရှိလို့လဲပွဲထဲမှာသွားပြောတာ။ဒီလိုမျိုးပေါ့။စကလုံးတန်ဖို့တတ်မလာဘူး။နောက်ကာလဒေသဒီအချိန်မှာဒီစကားကိုပြောလိုက်ပါလားဆိုပြီးတော့လူတွေပြောကြတယ်။ကိုယ်တိုင်ကြတော့မပြောဘူး။သူများကိုပြောခိုင်းတယ်။အဲ့ဒီလူကမပြောဘူး။ဘာလို့မပြောတာလဲဆိုတော့သူအပြောခိုင်းတဲ့သူကမပြောတာကအကျိုးမရှိလို့။ဆိုကြပါစို့။ပြောလိုက်တဲ့စကားမြတ်စွာဘုရားရဲ့သာသနာမှာစကားပြောပြီးဆိုရင်မကြည်ညိုသေးတဲ့သူကြည်ညိုစေရတယ်။ကြည်ညိုပြီးတဲ့သူတွေပို့ပြီးတော့တတ္တတရားပွားစေရတယ်။သူရဲ့အပြုအမူအလုပ်အကိုင်းအပြောအဆိုအတွေ့အကြံတွေကမကြည်ညိုသေးတဲ့သူကြည်ညိုစေရတယ်။အပြုအမူအပြောအဆိုအတွေ့အကြံဖြစ်နေဖို့လိုတယ်။ကြည်ညိုပြီးတဲ့သူကလည်းပို့ပြီးတော့ကြည်ညိုသွားစေမယ်။အပြုအမူအပြောအဆိုအတွေ့အကြံဖြစ်ဖို့လိုတယ်။အဲ့လိုနေတော့မှသာသနာပြုတ်နိုင်တာမှန်လို့ဆိုပြီးပြောလိုက်တာဓာတုခေါ်မခံရဘဲနဲ့အစဲခံလိုက်ရတယ်ဒီလိုမျိုးတွေရှိတာ哦အဲ့ဒါကာလဒေတာကိုနားမလည်လို့မှန်လို့ဆိုပြီးတော့ပြောလိုက်တယ်လက်ခံတဲ့သူကတဝက်လက်မခံတဲ့သူကတဝက်ပရိသတ်ထဝက်ကွဲသွားတယ်အဲ့လိုမျိုးကွဲပြားစေတဲ့စကားမျိုးလည်းဖြစ်သွားတတ်တယ်ကာလဒေတာမကိုက်ညီတဲ့အခါမှာအဲ့တော့သူတော်ကောင်းတွေဟာတရားကိုသာချီးမြှောက်တယ်။အရိယာသူတော်ကောင်းတို့ဟာကောင်းစွာဟောအပ်တဲ့တရားတခုရှိကြတယ်။အဲ့တော့ပြောတဲ့စကားတွေဟာလည်းကောင်းမြတ်တဲ့စကားတွေသာပြောတတ်ပြီးတော့အဲ့ကောင်းမြတ်တဲ့စကားတွေကိုတော့တခုရှိကြတယ်။တရားတော်ကိုအမြဲတမ်းလက်ခံထားပြီးတော့တရားအတိုင်းနေတာ။တရားအတိုင်းနေတယ်ဆိုတဲ့နေရာမှာအများကြီးပဲမြတ်စွာဘုရားဟောပြောဟောထားတာတွေလူကြားထဲမှာနေလို့ဘုရားရှင်ချီးကျူးတော်မမူဘူးလူတွေရဲ့ကိစ္စတွေမှာရောပါနေလို့တန်တထာဆိုတဲ့အရာကိုဘုရားရှင်ကဲ့ရတော်မူတယ်အတန်တထာဆိုတဲ့လူတွေနဲ့မရောမနှောခြင်းကိုဘုရားရှင်ချီးကျူးတော်မူတယ်ဒီအချက်တွေကိုသိဖို့လိုတယ်နောက်အဲ့ဒီကာလဒေတာဆိုတဲ့မတ်တင်ညူဆိုတဲ့အတိုင်းခြေကိုသိခြင်းကိုဘုရားရှင်ချီးကျူးတော်မူတယ်နေရာတကာတိုင်းမှာဟိုနေရာပါဒီနေရာပါပါတိုင်းကောင်းတာမဟုတ်ဘူးမြတ်စွာဘုရားရဲ့ပုံရိပ်မိမိကိုယ်တိုင်ရဲ့ပုံရိပ်ပုံရိပ်တွေကြာသွားစေတယ်သိက္ခာတွေကြာသွားစေတယ်ဆိုတဲ့အပိုင်းတွေရှိနေတယ်တရားဆိုတရားသာကျင့်နေတာအကောင်းဆုံးပဲပြောလို့ကွဲပြားသွားကြမယ်ဆိုမပြောတာအကောင်းဆုံးပဲကျင့်နေခြင်းတည်းသာလေအဓိကပါဌာနာပဲဒီနေ့ဖြစ်နေတဲ့လောဘကိုဒီနေ့ညှိမ့်ဖို့အရေးကြီးလားကိုဖြစ်နေတဲ့လောဘကိုကိုဒီနေ့ညှိနိုင်ဖို့အရေးကြီးတာ။ကျန်တဲ့သူတွေလောဘညှိအောင်ပြောနိုင်ဖို့ကိုဒီနေ့လောဘညှိအောင်ကျင့်ဖို့လိုတယ်။အဲ့ဒါလက်တွေ့ပဲ။သူကအခုကျင့်ရင်အခုရမှာ။ကျင့်ရမယ့်နေရာမှာကိုလောဘကိုမြင်အောင်ကြည့်ရမယ့်နေရာမှာမောဟတွေဖုံးလွှမ်းလာပြီ။ကိုလောဘကိုကိုမမြင်တော့သူများလောဘတွေပဲလိုက်မြင်။သူများလောဘတွေပဲမြင်နေ၊သူများဒေါသတွေပဲမြင်နေ၊သူများအမားတွေပဲမြင်နေ။အမကိုကကြတော့ကိုပြောနေတဲ့သူထက်တောင်ပို့ပြီးတော့အကုသိုလ်များနေတဲ့သူဖြစ်ကောင်းဖြစ်နေနိုင်တယ်။ကိုကသူ့ကိုလောဘကြီးတယ်လောဘကြီးတယ်လူတွေချင်းမှကိုကအပုတ်ချလိုက်တာ။အဲ့ပြောလိုက်တဲ့အချိန်မှလည်းနားထောင်တဲ့သူတွေဘက်ကိုလေးလာကြည့်။လူတယောက်ရဲ့မကောင်းကြောင်းကိုလူသိရှင်ကြားထုတ်ပြောတဲ့သူကိုနားထောင်တဲ့သူကယွံ့သွားတယ်။ယွံ့တယ်ဆိုတာဒီလူဟာနှုတ်မဆောင်စည်းဘူးပဲသူများမကောင်းကြောင်းကိုလူသိရှင်ကြားပြောတတ်တယ်အကျင့်မကောင်းဘူးဒီလိုမျိုးမြင်သွားတာမရင်ကျက်ဘူး
ီလိုမြင်သွားတာအဲ့လိုဆိုတဲ့အခါကျတော့ပြောလိုက်လို့ကပြောပြီးခဏတော့အဟုတ်မှတ်နေတာကိုရုပ်ရော့သွားတယ်။နောက်ကိုကသူများမကောင်းကြောင်းပြောလိုက်တဲ့နေရာမှာဟုတ်မှန်နေတဲ့စကားဆိုသိကိစ္စမရှိဘူး။အမုံတက်ခံတဲ့သာသာထူထူပြောလိုက်တဲ့အခါမှာမူတာဝါဒဖြစ်သွားပြီ။မဟုတ်တဲ့အရာကိုသာသာထူထူပြောလိုက်တဲ့အတွက်ဝစီကံဒုစရိုက်ဖြစ်သွားပြီ။အပေချတတ်တယ်။သူများကောင်းတဲ့ခါကိုမချချအောင်တမင်လုံးပြောလိုက်တာ။ဒါကြောင့်တတိလွင့်အဲ့လိုစကားတွေပြောတယ်။တတိကထာတော့ဒီလိုစကားတွေမပြောတော့အမြဲတမ်းတတိကထာကထာလိုက်တော့ကိုကပြောပြီးပထမနားထောင်တာတွေပြောခဲ့ပြီးသူများစကားနားထောင်တယ်တတိနဲ့နားထောင်တယ်ပညာစင်ကျင်ဉဏ်နဲ့နားထောင်တယ်စကားလုံးတွေတစ်လုံးချင်းတစ်လုံးချင်းမမြဲကြတာကိုစင်ကျင်ပြီးတော့သူသွားတယ်။သိနေတယ်အဲ့စကားလုံးတွေဟာစိတ်ကြောင့်ဖြစ်တော့ဝါယောတက်လှုပ်ရှားလာပြီးတော့ဝါယောတက်တဲ့တွန်ထိုးထွက်လာပြီတရားနှခမ်းတို့ရှာတို့စတဲ့ပထဝီဓာတ်တွေနဲ့ပုတ်တိုက်ပြီးတော့ထွက်လာတော့တတ္တယုံယုတ်ပြီးတော့ဝစီဝိညာဉ်ယုတ်ခေါ်တဲ့အတန်တွေဖြစ်လာတာစကလုံးအမှုရာတွေဖြစ်လာအဲ့ဒါယုတ်ပဲစကလုံးတိုင်းစကလုံးတိုင်းဟာအကြောင်းကြောင့်ဖြစ်တယ်ပြီးတော့ချုပ်သွားတယ်အဲ့တော့စကားတည်းဟူသောစကားတန်ဒီဟူသောတတ္တယုံယုတ်သည်ဖြစ်ပြီးရင်ပြတ်တက်တယ်မမြဲပေလို့ဒီလိုဆင်ခြင်းနေတာအဲ့ဒါနားထောင်တာကိုကပြောတဲ့အခါလည်းဒီတိုင်းပဲမပြောခင်မှာလေဒီစကားသည်မိမိသူတစ်ပါးအချိုးရှိမှာလားမရှိဘူးလားချိုးတင်စဉ်းစားတယ်ဆင်ခြင်းညာသုံးတာတတိလည်းပါတယ်အဲ့တော့အဲ့ဒီတတိပညာနဲ့မပြောခင်မှာလည်းသူဆင်ခြင်းတယ်ဆင်ခြင်းလို့မိမိသူတစ်ပါးအချိုးမရှိဘူးဆိုပြောတော့အကျိုးမရှိဘူးဆိုတဲ့နေရာမှာတဝက်လောက်အတွက်ပဲအကျိုးရှိတယ်တဝက်လောက်အတွက်ကအကျိုးမရှိဘူးပฏิပက္ခတွေပို့ပြီးတော့ဖြစ်စေတယ်ဆိုမပြောတော့အဲ့လိုမျိုးတော့ပြောနေစဲမှာလဲသူစင်ကျင်ကြည့်တယ်ပြောနေတဲ့တတိကောင်းတော့ပြောတဲ့စကလုံးတိုင်းကိုသူဘာပြောနေလဲသူသိတယ်ဘယ်ကိုရည်ရွယ်ချက်ထားတယ်ဆိုတာလဲသူသိတယ်ရည်ရွယ်ချက်အတိုင်းစကလုံးတွေရောက်မရောက်ကိုလည်းသိတယ်ရလကဘာဖြစ်သွားမယ်ဆိုတာကိုလည်းသိတယ်အဲ့လိုတတိကပ်ပြီးတော့ဉာဏ်ဆင်ခြင်းမှုအမြဲလိုက်ပြီးတော့ကိုပြောတာကိုသိတယ်မိမိသူတော်ဘာအကျိုးများစေသလားမများစေသလားသိလိုက်တယ်အကျိုးမများစေတဲ့ဇကားလို့သိသွားတာနဲ့တပြိုင်တည်းပြောနေစေဇကားကိုလည်းရပ်လိုက်တယ်အဲ့လိုမျိုးပြောပြီးသွားတဲ့အခါမှာလည်းဒါမိမိသူတော်ဘာအကျိုးမရှိတဲ့ဇကားကြီးပြောမိသွားပြီလို့ဆင်ခြင်းပြီးနောင်မပြောတော့ဘူးဆိုပြီးတော့ဆင်ခြင်မိတယ်အဲ့ဒါတတိပညာကောင်းတဲ့သူဒီတော့တတိပညာကောင်းတဲ့သူတွေကစကားပြောတဲ့နေရာမှာလဲအဒီလိုထိမ့်ချုံနိုင်တဲ့အကျိုးပို့ပြီးတော့များတယ်အစအလဲအဆုံသုံးပါးစလုံးဆက်ဆက်မိတဲ့စကားမျိုးတွေကိုပြောတတ်တယ်ရင်ကျေးတဲ့စကားလုံးတွေကိုပြောတတ်တယ်ဓမ္မဒိဋ္ဌံကြကြစကားတွေကိုပြောတတ်တယ်တရားနဲ့ပဲရှင်တဲ့စကားကိုပြောတတ်တယ်မှန်တယ်ဆိုတဲ့နေရာမှာဓမ္မဒိဋ္ဌံကြာသောစကားနဲ့ဓမ္မဒိဋ္ဌံမကြာသောစကားလို့ရှိသေးတာ哦ပုဂ္ဂလဒိဋ္ဌံတွေနဲ့ပြောမယ်ဆိုလို့ရှိရင်မှန်ပေမဲ့သူများနားမထောင်ခြင်းတဲ့စကားတွေဖြစ်သွားတတ်တယ်မှန်ပေမဲ့ကွဲပြားစေမဲ့စကားမျိုးတွေဖြစ်သွားတတ်တယ်အဲ့လိုလဲဆင်ခြင်မိရတယ်အဲ့တော့ဒီစကားကမှန်တာပဲဆိုပြီးတော့သုတ်တင်လို့လည်းမရသုတ်တင်ဆိုပြောတဲ့အခါကျတော့ပေါ်ပြီးတော့အကျိုးရမယ့်နေရာမှာအကျိုးမရတော့ဘဲနဲ့ဆိုးကျိုးတွေရလက်တွေကအဆိုးတွေဖြစ်သွားတတ်တယ်မထင်မှတ်တဲ့အရာတွေဖြစ်သွားတတ်တယ်ပေါ့အဲဒါကြောင့်တတိကပ်ပြီးတော့ပြောနေတဲ့သူတတိကပ်ပြီးတော့ဉာဏ်နဲ့ရှင်ပြီးတော့ပြောနေတဲ့သူတွေရဲ့စကားဟာသူကလောကကိုအလင်းရောင်ပေးတယ်ထွန်းလင်းစေတယ်ပြီးတော့ရင်ကျေးတဲ့စကားဖြစ်တယ်အကျိုးစီးပွားကိုသိမြင်စေတဲ့ဇာကားမျိုးဖြစ်တယ်အပြစ်ကင်းတယ်ကြောက်ခြင်းပေါက်ခြင်းပေါ့ဟာခြင်းမရှိဘူးအနဲ့အတိတ်ပဲ ਆ လဲဘာကိုဆိုလို့ရဲဆိုတာသိတာစေတယ်ပြီးရင်နောက်ဆုံးတော့ချုပ်လိုက်ရင်ဝိစင်းရဲ့ကင်းရာနိဗ္ဗာန်မှာအကျုံးဝင်တဲ့ဇာကားမျိုးဝိစင်းရဲ့ကိုပွားစေသောဇာကားမျိုးတွေမပြောဘူးရလောဘဒေါသမောဟမာနဒိဋ္ဌိဆိုတဲ့အရာတွေပွားစေတဲ့စကားတွေမပြော
ဝတ်ကိုမမိတော့ရင်ကျိတိမ်မွေတော့စကားကိုပဲပြောတယ်အဲ့ဒါဘယ်သူတွေလဲဆိုတော့တတိကောင်းတဲ့သူတွေအဲ့တော့ဒီစကားဆိုတဲ့နေရာမှာလဲလူနှမျိုးကအကြိုက်မတူလူနှမျိုးအကြိုက်မတူဘူးဆိုတာသူရုံမှနဲ့သူတော်ကောင်းလူနှမျိုးကကွဲပြီးသားသူတော်ကောင်းတရားကို၎င်းသူရုံမှတရားကို၎င်းအဲ့တရားနှစ်ခုဟာဝေးကြတယ်အဲ့တော့လောကကြီးမှာကောင်းကင်ဟာမြေကြီးနဲ့ဝေးတယ်မြေကြီးကလည်းကောင်းကင်နဲ့ဆိုရင်အဝေးကြီးပဲသမုဒ္ဒရာရဲ့ကန်တဖက်နဲ့တဖက်ကလည်းဝေးတယ်နောက်အယောင်ကိုပြုတ်တက်တဲ့နေထွက်ရာအရက်နဲ့နေဝင်ရာအရက်ကလည်းဝေးတယ်သူတို့ထပ်ပိုဝေးတာကသူတော်ကောင်းတရားနဲ့သူယုံမာတရားပို့ပြီးတော့ဝေးတယ်အဲ့တော့အဲ့လိုသူတော်ကောင်းတရားကို၎င်းသူယုံမာတရားကို၎င်းတဲ့ဒီဝေးခြင်းတို့ထက်စင်စစ်အလွန်ဝေးတယ်လို့ဆိုကြတယ်ဝေးกว่าလွန်တဲ့အရာတွေမှာသူတော်ကောင်းတရားနဲ့သူယုံမာတရားပို့ပြီးတော့ဝေးတယ်ဘလုံးမဆက်ဆက်လို့မရသူတော်ကောင်းကဖရာတပည့်တော်ကမတင်တော်ဘူးဆိုတဲ့အရာကိုဟောဘကသူယုံမာတွေကတင်တော်တယ်လို့ပြောလိုက်မိသူတော်ကောင်းတွေကဒါငရဲသွားတဲ့လမ်းဆိုဟောသူယုံမာတွေကမဟုတ်ဘူးဒါငရဲသွားစေတဲ့လမ်းမဟုတ်ဘူးဒါလုံးတင်တဲ့အလုပ်ငရဲဆိုတာမရှိဘူးဒီလိုပြောတာစသည်ဖြင့်ပေါ့အဲ့တော့သူတော်ကောင်းတို့ ਨੇ ပေါင်းဖော်ခြင်းကမပြည့်စည်တဲ့သဘောရှိတယ်သူတော်ကောင်းတရားတည်သမျှပြည့်စည်ခြင်းဆိုတာမဖြစ်ဘူးမပြည့်စည်ဘူးသူယုံမာတို့ ਨੇ ပေါင်းဖော်ခြင်းကမြန်မြန်ပြည့်စည်တတ်တယ်ဒါကြောင့်သူတော်ကောင်းတို့ရဲ့တရားဟာသူယုံမာတို့ ਨੇ ဝေးတယ်သူတော်ကောင်း ਨੇ ပေါင်းပြီးတော့သူတော်ကောင်းစကားကိုနားထောင်တဲ့သူကသူဟာဒီလောကကြီးသူတော်ကောင်းတရားတည်နေသမျှကာလပတ်လုံးပြစီခြင်းမရှိဘူးပြစီခြင်းကိုရောက်တယ်ဆိုတာသူယုံမာနဲ့ပေါင်းတော့မှမြန်မြန်ပြစီတာအဲ့လိုကွာဟာစကားတွေဒီလိုတရားစကားတွေပြောကြတယ်ဆိုပေမဲ့တတိအကြောင်းကိုပြောတယ်ပညာအကြောင်းကိုပြောတယ်ပြောပြီးတော့စကားကပြောခြင်းစိတ်တွေများလာတဲ့အခါမပြောနဲ့လို့မဆိုလို့ဘူးပြောလို့ရတယ်ဘယ်စကားပြောမလဲကာလဒေသနားလေတဲ့စကားမျိုးလို့ပြောမယ်ပြီးရင်ပြောလိုက်လို့ရှိရင်ကျိုးရှိစေမဲ့စကားမျိုးကိုပြောမယ်။ကွဲပြားသွားစေမဲ့စကားမျိုးတွေမပြောဘူး။နောက်ရင်ချေတိမ်မွေးပြီးတော့တရားနဲ့ဆက်တဲ့စကားမျိုးပဲပြောမယ်။နောက်တစ်ခါဝိဇင်ရကင်းရနိဗ္ဗာန်၌သာအကျုံးဝင်သောစကားကိုပြောမယ်။ဝိဇင်ရကိုမရှိစေဘူး။အဲ့ဒီလိုဒါဘုရားဟောထားတဲ့တရားတော်တွေကိုထောက်ဆပြီးတော့တတိကောင်းသူပညာကောင်းသူတို့ရဲ့အကျိုးတရားတွေပဲလောကီမှာလည်းအကျိုးများတယ်လောကုတ္တရာမှာလည်းအကျိုးများတယ်အမားနဲ့တယ်အကျိုးများတယ်အဲ့တော့အချုပ်ပြောချင်တာကတော့တတိကောင်းတဲ့သူပညာကောင်းတဲ့သူကသူပြောတဲ့နေရာမှာလည်းတတိရှိတယ်နားထောင်တဲ့နေရာမှာလည်းတတိရှိတယ်ကိုယ်အကြောင်းကိုချီးကျူးတဲ့အချိန်မှာလည်းစကားလုံးတွေရဲ့မမြဲခြင်းကိုမြင်ပြီးတော့ချီးကျူးစကားကြောင့်လည်းမမောက်မဘူးမမမောသွားဘူးမตาရသွားဘူးကဲ့ရဲ့စကားတွေကြားတယ်အဲ့ကဲ့ရဲ့စကားကိုလည်းတရားဆင်ခြင်ပြီးတော့စကလုံးတွေရဲ့မမြဲခြင်းကိုဆင်ခြင်နိုင်တဲ့အတွက်တတိကတ်နေတယ်ပညာကတ်နေတဲ့အတွက်ကြောင့်ဒေါသမထွက်ဘူးမမြဲခြင်းကိုမြင်ပြီးတော့နားထောင်ပေးလို့ရတယ်အဲ့တော့ तू ကလူမှုဆက်ဆံရေးမှာလည်းလောကနဲ့ဆန့်ကျင်ဘက်မဖြစ်ဘူးအောင်မြင်တယ်လောကုတ္တရာဘက်မှာလည်းမြင်များအောင်မြင်မဲ့သူတွေဖြစ်တယ်ဒါကြောင့်မလို့တရားနာသူအပေါင်းသူတော်ကောင်းတို့တည်းလည်းမိမိဘဝအတွက်တတိပညာကိုကောင်းကောင်းအသုံးချနိုင်ကြ၍အကျိုးရှိသောအရာတွေကိုသာပြုလုပ်နိုင်ပြောဆိုနိုင်ကြတွေးခေါ်နိုင်ကြပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ပါစေလို့ဆုတောင်းပေးပါတယ်အားလုံးအေးချမ်းကြပါစေ